ပါရှင်ယနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာကြီးဥတ္တခရေးသားထားတဲ့သွေးဆုပ်ကောင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နာတော်တာဆင်ပေးကြပါအောင်ရှင်သွေးဆုပ်ကောင်ကျောင်းတကားကြီးဒီကိုရွှေလုံးဤသမီးကလေးစိန်ဦးအားမမိတ်မတုံငေးဆိုင်ကြည့်နေမိသည်ယခင်ယခင်ကစူပူချင်းမောင်းပြီးကျွေးတောင်းခဲ့သည်ကိုပင်ယခုမှနောင်နာကြီးစွာဖြစ်လိုက်ရသည်သည်ကျောင်းတကားကြီးအမည်မှာဥခော်ရာဖြစ်၏အသက်60ကျော်ဇရာရွယ်သို့တိုင်ခဲ့လေပြီသို့သောပတ်စံချမ်းသာသောကြောင့်ဥခော်ရာ၏ဂုဏ်ကိုမရှိမရှိမဲ့ထုတ်ကကျောင်းတကားဟုတရားလုံးကခေါ်ကြရသည်ကျောင်းမကြီးတော်မင်းပုံဆုံးသွားကလေးကပတ်စံချမ်းသာသောမုတ်ဆိုးဖို့အနေနဲ့မြားတယောက်ကိုအတင်မယူလို့ပဲဝိညာဉ်မျော၍သူတနာလောဘဇောကိုအမျိုးမျိုးအနည်းနည်းနှိမ့်တက်ခဲ့လေသည်သူ့အကြောင်းပြချက်ကတော့အခုနေမှာကျုပ်မိမယူရင်ရှိသမျှစီးချိန်ကလေးပုံပေးခဲ့ရတာနဲ့အတူတူနေမှာပေါ့ဒီလောက်ချမ်းသာအောင်အနှစ်နှစ်လာလာကျုပ်ဘလောက်ဆင်းရဲခံခဲ့ရသလဲဒီတော့ကျုပ်ဒုက္ခခံပြီးဆုခဲ့ရတာတွေကိုအလွန်ဆုံး၄-၅နှစ်လောက်သာကျုပ်ပေါင်းရမယ့်မင်းကလေးကိုပေးရပါမလားဒါကြောင့်မိမမယူတော့ဘူးဗျမယူတော့ဘူးမိမမယူလို့တေးရဲမသားရဲ့လို့တခါမှကျုပ်တို့တသက်မဖို့ခဲ့ရဘူးပါဘူးမိမယူလို့ဒါတေးချင်းတေးသွားမှာပဲဟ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 ဲယခုကဲတော့ပြောဘူးတော့ကျောင်းတကားကြီးသည်ယခုကိုရှင်လုံးဤသမီးကလေးစိန်ဦးကိုတွေးမှမခဲ့သမျှအရေးပြောကုန်ရတော့သည်စိန်ဦးနှင့်ကျောင်းတကားကြီးမှာသမီးရွယ်မကမြေးရွယ်ပင်ဖြစ်သည်သို့တော့ကျောင်းတကားကြီးဤအာသာရမတ်ကမြေးရွယ်သမီးရွယ်ဆိုတာတွေကိုဂယုမဆိုင်စိတ်ဓာတ်တစ်ခုတည်းပင်ဖြစ်သည်ကိုရှင်လုံးဤအပေါ်မှာငွေ200ကျော်ကျော်ရစရာရှိသည်ထိုကျွေးများကိုကိုရှိလုံးကသူ့လေကလေးအပောင်ပြူကလား၍ချေသားပြီးသည့်နောက်ကိုရှိလုံး၏အိမ်သို့ကျောင်းတကားကြီးကိုယ်တိုင်လား၍မတောင်းခဲ့စဘူးပင်ကိုစလေခန္ဓာသူလက္ခဇာကသာမကြခဏတောင်းရန်ကောက်ခံခဲ့ရသည်ယခုမှသူကိုယ်တိုင်ကိုရှိလုံးအိမ်သို့ငောင်းငံမောင်းမဲ၍အတောင်းခံသွားရာစိန်ဦးကိုအခွင့်တင်း၍တွေ့ရတော့သည်နောက်၄-၅ရက်ကြာသောအခါကိုရွှေလုံးပေါ်မှာတင်ရှိသောအကျွေးနေရာကိုခြေပြီးသည့်အပြင်ကိုရွှေလုံးအလိုရှိရာသုံးမှုဝင်900ကိုပင်လက်တိတ်ထိုး၍လာပေးမိသည်စိန်ဦးကလေးကိုအိမ်သူတတ်ထားမရရာနှင့်အမွေစားအမွေခံမွေးလိုကြောင်းပြောလိုက်မိသည်သူ့သဘောကတော့စိန်ဦးနဲ့သာ10နှစ်လောက်ပေါင်းရလျင်9000ခင်ခန့်စုစည်းစိန်ကိုအပိုင်ပေးခဲ့ပြီးမနေရလို့တရလျင်လေ10နှစ်လောက်ပြီးဟုယူဆလိုက်မိတော့သည်ယခုအကျိုးကြောင့်ကိုစိန်ဦးကလေးကြားရတော့အခါရုတ်တရက်ချက်ချင်းလင်ငန်းဖန်းသလိုဖြစ်သွားလေတော့ဤအသက်20ကများများမှမကျွန်းလွန်သေးသူအဖြူရွယ်လေးတယောက်ကတေကန်ဒီဘိုးရည်အရွယ်ကိုအလွယ်နဲ့မကြိုက်နိုင်သည်မှာဓမ္မရာထုံးစံလိုဖြစ်နေပြန်သည်တက်တဆာအရွယ်နုနယ်ပြုံမြင့်ချစ်စရာကလေးအားပရေတွန်ရွတ်တော်အရွယ်ကြီးနဲ့ဘယ်နည်းနဲ့မှသဘောမတူနိုင်ကြသည်မှာမိဘများဤဆန်နောက်မှာလည်းရှိပေလိမ့်မည်သို့တော့ပေးစရာလည်းငွေမရှိပြေးစရာလည်းမြည်မရှိလက်သက်ကိုကျွတ်ဘဝ၌အမိအတွေ့အားကိုအားထရာကိုကိုယ်အားထရာတခုခုသာတောင်းပန်နာကြနေရရှာသည်စိန်ဦးသည်စိတ်ဆင်းရဲစွာမျက်ရည်ကျနေရကရေခက်အသွားမှာတွေးကြုံခဲ့ရသည့်အဖြစ်ပြက်ကလေးကိုတွားရည်တွေးမိသည်တနေ့ကဘုန်းကြီးကျောင်းကရေခန်းကိုရေတွားရည်အရွက်တွင်မြို့မှလာ၍လဲသောယောက်ျားပြိုတစ်ယောက်နှင့်တွေ့ခဲ့ရသည်မြို့မှဧည့်သည်တွင်တပ်ပုံရိုက်သောကင်မရာကလေးတစ်လုံးကိုင်း၍ထားသည်စိန်ဦးကိုတွေ့သောအခါတပ်ပုံရိုက်ယူပြရစီဟုချိုချိုသာသာတောင်းပန်လေသည်အစာပထမကတောသူပီပီရှက်ကိုရှက်ကန်ဖြစ်မိတော့လေမြို့သားကလေး၏အပြောဆိုရင်ကျေတိမ်ဝဲမှုကြောင့်ရဲတင်လာမိသည်ဆင်းရဲလိုက်တာရှင်ကျမမနေတတ်ဘူးတော်ရဲ့တခါမှလည်းအရမ်းမခံဘူးပါဘူးဟုပြောမိသောအခါမြို့သားကလေးက"အိုးကျွန်တော်ပြောပြပါမယ်"ဟုတ်ဒီမျက်နှာကလေးကဒီဘက်နည်းနည်းကလေးစောင့်လိုက်အဲအဲမျက်စိကလေးကဟိုဘက်စိတ်မန်းပင်ထိပ်ဖျားစီကိုကြည့်လိုက်အဲအဲပြီးတော့ရေဦးကလေးကိုဒီလိုခါးချောင်းတင်ထားလိုက်ဟိုစိန်ဦးကိုမိကလေးလက်ကလေးများကိုဆွဲကင်ပြုပြင်ပေးတော့အခါအဲ့တယ်တွင်အဘဲကဲ့သို့ခံစားရသည်မသိစိန်ဦးအဖို့တွင်ကအတော်ဖိန်ရှင်းသွားမိသည်ထိုနေ့မှစ၍ညနေတိုင်းစိန်ဦးသည်တနခါလေးလိန်ကအဝယ်စားကောင်းကောင်းမွန်မွန်လေးတွေကိုဝေးရွေရိတ်ခတ်သွားမိသည်သူမျော်လင့်ချက်ကတော့ရိုင်းမဲရိုင်းလှလှကလေးရိုက်ဆန်းချင်လာသည်နောက်တရနေ့ကြာသောအခါအဲ့တဲ့ကသူ့တပ်ပုံလှလှကလေးတွေကိုနှစ်ခုသုံးခုပေး၍အတော်ကြီးဝမ်းသာသွားမိသည်
တပုံထဲမှာကြည့်လိုက်ရတော့အခါစိန်ဦးရုပ်ပုံမှာမြို့ကရုပ်ရှင်မင်းသမီးချောချောကလေးတယောက်လိုဖြစ်နေသောကြောင့်ကာယကံရှင်စိန်ဦးပင်အတော်အံ့ဩကြီးနက်သွားမိသည်ထိုဧည့်သည်နှင့်အတော်ခင်မင်းရင်းနှီးသွားရာကနာမည်မှာမောင်မြုံမြင့်ဖြစ်၍တောရွာသို့အပျော်ဓာတ်ပုံရိုက်ရန်လာခဲ့ကြောင်းသိရလေသည်စိန်ဦးသည်ကျောင်းတစ်ခါကြီးဘီမှာလွတ်မြောက်ရာလွတ်မြောက်ကြောင်းလမ်းစာကိုတွေ့ကြည့်သောအခါထိုမောင်မြုံမြင့်ဆိုသူတယောက်သာတွေ့မိသည်မနေရာလိုယူချင်းယူရလျင်ရူတန်းတူဖြစ်သောမောင်မြုံမြင့်ကိုသာစိတ်ကမှန်းလို့ရသည်ထွန်းညက်နေရေခတ်သွားသောအခါမောင်မြုံမြင့်ကိုတွေ့လိုက်ရသည်နှင့်တပြိုင်တည်းညရင်အသွေးသွေးကြာမိသည်မောင်မြုံမြင့်ကအတန်တန်မေးသောအခါစိန်ဦးကမနေသာတော့ပဲဖွင့်ပြောရတော့သည်အိုဒါဟာဒနာရှင်တို့ရဲ့သဘောပေါ့သွေးဆုပ်တဲ့ကြောင်းတစ်ခါကြီးပဲခံမင်းနဲ့ခံမင်းနဲ့လူတို့ကိုနှိပ်စက်တယ်တို့ဆင်းရဲသားအပေါ်မှာအနိုင်ကျင့်တယ်လို့ဆိုတာဒါမျိုးကိုပြောတာပေါ့ဒါရီကတော့ဟုတ်ပါပြီကျမတို့မှမပတ်ဆက်မရှိပဲခံရမှာပေါ့ကျမအဖေကသူ့စီကချေးမိတာကိုအော်မဆိုင်ဘူးမင်းတို့ဒီလိုနားမလည်မှုတွေကြောင့်ခံရတာပေါ့အစာကလေးကဒီယုံမြင်လို့ဒီချုံတွင်တာပေါ့ကဲကဲသူ့ငွေနေရာကိုကျုပ်ကဆိုက်ပေးမယ်မဆိုင်ဘူးသဘောတူမလားမြုံမြင့်ကအတိတ်ပဲပါလာသောမျက်လုံးဖြင့်စိန်ဦးလက်ကလေးကိုဆွဲကင်၍မိလိုက်သည်စိန်ဦးဘယ်အဖြေကိုပေးမည်နည်းမြုံမြင့်ကချော့မော်အဖေကမျက်ရည်ကလေးတွေကိုတုပ်ပြီးလိုက်သည်စိန်ဦးဘာပြန်လုပ်မည်နည်းထို့နောက်စိန်ဦး၏ကိုယ်ကလေးကိုသူ့ရင်ခွင်တွင်ဆွဲယူလိုက်သည်စိန်ဦးဘယ်သို့တွန်းလှန်ညှဉ်းဆန်းလိုက်မည်နည်းထို့နေ့ညနေကစိန်ဦးသည်ဇာရနှစ်ရက်ကိုကား၍သူ့အဖေကိုရှင်လုံးထံပြန်ခဲ့သည်ကိုရှင်လုံးကိုအစမအဆုံးကြောင်းဝင်သောလေတန်းနှင့်ပြန်ပြောလိုက်သည်ကိုရှင်လုံးကအာရွေမဆုံးဝန်တာရွေမဆုံးအချင်းလုံးဆိုင်နေမိသည်ကျောင်းတကာတေကန်နီးကြီးကလွှဲလျင်ထုံမြုတ်ကဧည့်သည်စင်နာရှင်ကိုပိုး၍ကြည်ညိုမိသည်ထို့ကြောင့်ချက်ချင်းပင်အနေငယ်သောအိတ်ရှိငွေကလေးတွေပါဖြည့်စွဲ၍သွေးဆုပ်ကောင်ကျောင်းတကာကြီးထံသူ့အကျွေးကိုခတ်မှမှထန်ထန်ညာရင်းချင်းသွတ်ဆက်လိုက်မိရာကျောင်းတကာကြီးမှာသူ့အကျွေးရ၍ဝမ်းမသာနိုင်ပင်ပါဇက်အဟောင်းသာဟ၍မျက်ရည်ကြမတက်ဖြစ်သွားရှာလေသည်သို့သောဒါရီကိုစိန်ဦးနှင့်သူ့ဘေဘာကယူမဆိုင်သူတို့ကယူဆိုင်သည်မှာကျေးဇူးရှင်မောင်မျိုးမြင့်ဆိုသူပင်ဖြစ်သည်နောက်တနေ့နက်နက်လင်းလျင်လင်းကျင်းတမန်လောင်းရှိရာပုံတော်ကြီးကြောင့်သူစိန်ဦးနှင့်ကိုရှင်လုံးလိုက်သွားကြသောအခါသူဧည့်သည်ကလေးမှာတောက်ချင်းမလားပျောက်ကွယ်၍သွားလေပြီတကားအီရင်ဇလန်းလေးကပြီးဆုံးပါပြီငွေရေးသားသူဆရာကြီးဥဒုက္ခအားသူပဲကျေးဇူးတင်ရှိပါရဲ့နောက်တော့ဒါဆင်ပြေးကြတဲ့အတွက်အားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။မြန်မာစာရေးဆရာကြီးများရဲ့ဝိတ္ထုကောင်းများကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီး notification လေးကိုနှိပ်သွားပေးဖို့မေတ္တာရက်ခံပန်ကြားအပ်ပါတယ်ရှင်။